ကျွန်တော်ရဲ့ချစ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Ryan Entertainment Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့တမိုင်းထဲကကြောင်လေးတွေအကြောင်းကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်အစီအစဉ်လေးမစခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe နဲ့ Notify Bell လေးတွေမနှိပ်ကသေးဘူးဆိုရင်တော့နှိပ်ပေးခဲ့ဖို့တောင်းဆိုပါစေခင်ဗျာကျွန်တော်ကတော့ကိုရှန်လေးပါကြောင်လေးတွေကိုကဘာတော်လွားမှာမြင်တွေ့နေရပြီးတော့ကြောင်မချစ်တဲ့သူဆိုတာအနှဲငယ်သာရှိလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒါဆိုရင်တော့ကြောင်လေးကလူတွေနဲ့ယဉ်နီးလာဖို့အိမ်မွေးတိရိစ္ဆာန်လေးတွေဖြစ်လာဖို့ဘယ်ချိန်ကလေးကရှိနေကြတာလဲဆိုတဲ့မေးခွန်းမေးစရာရှိလာပါတယ်လူအယိုးစုနဲ့အတူမြုပ်ထားတဲ့ကြောင်အယိုးစုရုပ်ကျွင်းကိုစိုက်ပရက်မှာတွေ့ရှိခဲ့ပါတယ်တက်တန်းအဖြစ်တော့9500 BC ခန့်ကဖြစ်ပါတယ်တကယ်တော့အီဂျစ်လူမျိုးတွေကကြောင်လေးတွေနဲ့ပထမဆုံးယဉ်နီးခဲ့တယ်လို့ယူဆကြပါတယ်အီဂျစ်နယ်မြေဖြစ်တဲ့နိုင်မြဝမ်တလျှောက်မှာလူနေထိုင်မှုတွေများပြားလာပြီးစိုက်ပျိုးမွေးမြူကြတဲ့အခါမှာတော့စိုက်ကင်းတွေကိုကျွတ်တွေနဲ့တခြားတိရိစ္ဆာန်ကောင်းလေးတွေရောက်ရှိလာပါတယ်။အဲ့ဒီခါမှာတော့ဒီကောင်လေးတွေကိုပန်းစားတဲ့ကြောင်ရိုင်းတွေလည်းရောက်ရှိလာပါတယ်။စိုက်ပျိုးသူတွေအနေနဲ့လည်းဒီကြောင်လေးတွေကအကူအညီရတယ်ဆိုတာကိုသိပြီးတဲ့နောက်မှာတော့တပြေးပြေးနဲ့ဂျင်ပါလာအောင်လုပ်ပြီးအိမ်မွေးတိရိစ္ဆာန်အဖြစ်ကိုပြောင်းလဲလာကြပါတယ်။ရှေးအီဂျစ်ခေတ်မှာတော့ကြောင်လေးတွေကိုတတ်ဖြတ်တာနဲ့ရိုင်းနှက်တာကအပြည့်ကြီးတစ်ခုပဲဖြစ်ပါတယ်။လူခန္ဓာကိုကြောင်ကောင်းတဲ့ဘတ်အမီရတဲ့နှစ်ဖျားမှရှိတယ်လို့လည်းယူဆကြပါဗျ။ကြောင်တွေဟာအန်ဒါဝေါ်ရဲ့ဝန်ပေါက်ကိုဆောက်ရှောက်သူတွေလို့ယူဆတယ်လို့ကြောင်တွေမှာတကိုးစွမ်းအင်တွေရှိကြတယ်လို့လည်းယုံကြည်ကြပါဗျ။ကိုပိုင်တဲ့ကြောင်လေးတွေတည်တဲ့အခါဝန်းနေချင်းထိမ့်မှန်နေနဲ့မျက်ခုံးမွေးတွေရိတ်တက်ကြပါဗျ။ကြောင်လေးတွေရဲ့သခင်တည်တဲ့အခါမှာလည်းကြောင်လေးတွေကိုမာမီဖိုင်းပြုတ်လုပ်ပြီးတော့သခင်နဲ့အတူမြုပ်နှံပေးကြပါဗျ။ဘာပဲဖြစ်ဖြစ်ကျွန်တော်ရဲ့အမြင်မှာတော့ဒီလိုယူဆကြီးကရက်ဆက်ရကြတယ်လို့ထင်ပါတယ်။ရိုမန်တွေကလည်းကြောင်လေးတွေကိုကြွထိမ့်သိမ့်မှုမွေးမြူကြတယ်လို့အမိကိုကင်းစွာနေထိုင်နိုင်တဲ့သင်္ကေတအဖြစ်လဲယူဆကြပါတယ်။နောက်ပြီးတော့ရိုမန်အင်ပါယာချဲ့ထွင်လာတဲ့တခြားမှာကြောင်လေးတွေဟာနိုင်ငံအနှံ့ပြားကိုပြန်နှံလာခဲ့ပါတယ်။ဥရောပတစ်ခွင်လုံးမှာကြောင်လေးတွေပြန်ပွားခဲ့ပါတယ်။ဥရောပလည်းခင်မှာတော့ကြောင်လေးတွေကိုအကောင်းမြင်ရာကနေအမြင်ပြောင်းလဲလာခဲ့ကြပါတယ်။ကိုယောက်ပြောင်ပုတ်ယဟမင်းကြီးဂေရဂရီဟာကြောင်လေးကိုတက်ဖြတ်စေခဲ့ပါတယ်။ကြောင်လေးတွေကမောပညာနဲ့ဆက်ဆက်နေတယ်လို့ယူဆပြီးတော့ဖြစ်ပါတယ်။စုံးတွေကကြောင်လေးတွေအယောင်ဆောင်နိုင်တယ်လို့ယူဆလို့ပဲဖြစ်ပါတယ်။ကြောင်တွေကိုမီလီယံနဲ့ချီပြီးတက်ဖြတ်ခဲ့တာပါ။သမိုင်းပညာရှင်တွေကတော့ဥရောပလေခင်မှာဖြစ်တဲ့ပလေယောဂကတ်ဆိုးဟာကြောင်တွေမရှိသလောက်နှဲပါသွားလို့ဖြစ်တယ်လို့ယူဆကြပါတယ်။ဒီဖြစ်ဆိုးကြီးကိုပြန်လည်သုံးသပ်ကြည့်မယ်ဆိုရင်လေကြောင်လေးတွေကိုမီလီယံနဲ့ချီပြီးတက်ခဲ့တဲ့အတော့နတ်ပြားတွေကပြန်လဲတန်ခတ်ခဲ့တာလို့လည်းယူဆနိုင်ပါတယ်။ကဘာတလွားကိုခီးသွွာလာကြပြီးနေမေသစ်တွေချဲ့ထွင်ကြတဲ့အခါမှာတော့တဲမောတွေပေါ်မှာကျွတ်တွေဒုက္ခမပေးနိုင်အောင်ကြောင်တွေကိုစောင်ယူသွားခဲ့ရာကနေအမေရိကကိုရောက်ရှိလာခဲ့ပါတယ်။ယခုခါမှာတော့အမေရိကန်နိုင်ငံရဲ့35ရာခိုင်နှုန်းဟာကြောင်လေးတွေကိုမွေးမြူကြပါတယ်။အိမ်မွေးကြောင်85မီလီယံဝန်းကျင်ရှိပါတယ်။တော်မဲအရီစင်ရဲ့ပရမအူဆုံးကြောင်ဟာတာရုပ်ရှင်ဘောင်စင်ကတ်ဟာအဲ့ဒီခေတ်တုန်းကလူကြိုက်အများဆုံးဇလန်းတို့တစ်ခုဖြစ်ခဲ့ပါတယ်။ကြောင်တွေထဲမှာတကိုယ်လုံးမဲတဲ့ကြောင်မဲတွေကတော့အီဂျစ်ခေတ်မှာအထွတ်မြတ်ထားမွေးမြူကြပြီးတဘာဝလုံးတကိုယ်တွေရှိတယ်လို့ယုံကြည်ကြပါတယ်။ဥရောပလည်းခေတ်မှာတော့ကြောင်မဲတွေဟာစုံးမတွေနဲ့ဆက်ဆက်တယ်။စုံးတွေဟာကြောင်အဖြစ်ပြောင်းနိုင်တယ်လို့ယုံကြည်ကြပါတယ်။ကြောင်မဲတွေအရှိကနေဖျက်လျှောက်သွားရင်ကန်ဆိုးတယ်လို့ယူဆကြပြီးတော့ကျောပေးပြီးထွက်သွားရင်တော့ကံကောင်းတယ်လို့ဆိုကြပါဗျ။တချို့နိုင်ငံတွေမှာတော့မင်္ဂလာဆောင်တဲ့အခါကြောင်မဲတွေကိုလက်ပွဲအဖြစ်ပေးလို့ရှိပါဗျ။ယနေ့ခေတ်မှာတော့ဟောလုံးဝင်းနဲ့ကြောင်နှက်တွေဟာခွဲခြားမရအောင်ဆက်ဆက်နေပြီပဲဖြစ်ပါဗျ။ကျွန်တော်တို့နိုင်ငံမှာလည်းကြောင်နှက်တွေနဲ့ပတ်သက်ပြီးတော့ရာဇဝင်တွေ၊သမိုင်းတွေ၊နမိတ်တွေရှိခဲ့ပါဗျ။အဲဒီကြောင်တွေကိုတော့နောက်တဲ့ဗီဒီယိုလေးတွေမှာစောင့်မျှော်ပေးကြပါအောင်ခင်ဗျာ။ကျွန်တော်ယနေ့တင်ဆက်ပေးခဲ့တဲ့ကြောင်လေးတွေရဲ့အကြောင်းကိုတော့ဒီမှာပဲရှင်းအောင်ပြပြပါခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများလည်းစိတ်ဟချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတော့မိတ်ဆွေများအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြမယ်နော်